Arizona screen recorder. One UI home. အားလုံးပဲမင်္ဂလာပါကျွန်တော်ဒီခါတော့ဒီ Telegram bot တစ်ခုနဲ့ထပ်ပြီးမိတ်ဆက်ပေးခြင်းနဲ့ပေါ့နော်အဲ့ဒါကတော့ဒီ language translator ပေါ့နော်ဒါကဒီဘာသာစကားတွေကိုဘာသာပြန်တဲ့ language ပဲbot ပဲပေါ့နော်ဒါပေမဲ့သူကဒီကျွန်တော်ပထမတစ်ခေါက်တင်ဆက်ပေးထားတဲ့ဘာသာပြန်တဲ့ဥစ္စာဒီ Telegram bot ထပ်ပို့ပြီးကောင်းတယ်ပေါ့နော်အဲ့တော့ဒီပထမကျွန်တော်တင်ဆက်ပေးထားတာတစ်ခုရှိတယ်ဒီလိုမျိုးဘာသာစကားတွေကိုဘာသာပြန်တဲ့ဒီ bot တစ်ခုပဲပေါ့နော်အဲ့ဒီဟာကြတော့ဒီ bot လောက်တိတ်အဆင်မပြေဘူးအဲ့တော့ပထမကကျွန်တော်တင်ဆက်ပေးထားတဲ့ဘာသာပြန်တဲ့ဒီ Telegram bot အကြောင်းကိုနားထောင်ပြီးသားဆိုရင်တော့မှဒီ bot ကိုဒီဟာကိုလည်းဒီ video ကိုလည်းမကြော်ဘဲနဲ့ကြည့်စေချင်ပါတယ်အဲ့ဒါမှသာဒီ video ကဒီ bot ကပို့ပြီးကောင်းတာကိုကျွန်တော်တွေ့ရတဲ့အတွက်တင်ပေးလိုက်တာပေါ့နော်အဲ့တော့ကျွန်တော်ဒီ bot အကြောင်းပြောရင်းနဲ့ပဲဒါပထမတင်ဆက်ပေးခဲ့တဲ့ဟာထက်ဘာတွေပိုကောင်းသွားတယ်ဆိုတာကိုတခါလေးပြောပြသွားမယ်ပေါ့နော် Okay ကျွန်တော်မစခင်မှာ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားအောင်နဲ့ Facebook နဲ့ Telegram မှာလည်းသွားပြီး join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you ကတင်ဆက်ပေးနေတဲ့နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်စလိုက်အောင် Tabs and notes. Apps. Text freedom. Telegram. အဲ့တော့ကျွန်တော်တို့ Telegram bot ကိုသုံးပြီးတော့မှဒီဘာသာပြန်မှာဖြစ်တဲ့အတွက်ဒီမှာ Telegram ကိုTelegram နဲ့ဝင်ရမယ်ပေါ့နော် Telegram. အဲ့တော့ဒီ bot ရဲ့နာမည်ကတော့ language translator ပေါ့အဲ့တော့ဒီကျွန်တော် search ကနေရိုက်ရှာမယ်ဆိုရင်သူ့ရဲ့ user name ကadd ပေါ့နော်ဒီ symbol keyboard က add ရရမယ်ပြီးရင်ဟိုlang ပေါ့နော်ပြီးရင် underscore ပြီးရင် translate ပေါ့နော် translate translate ပြီးရင် underscore ပြီးရင် bot ပေါ့နော်အဲ့ဒါကတော့သူ့ရဲ့ user name ပေါ့ကျွန်တော်တို့ဒီ search ကနေရိုက်ရှာမယ်ဆိုရင်အဲ့လိုမျိုးရှာရမယ်အဲ့တော့ဒီ bot ရဲ့ link ကိုလည်း description မှာကျွန်တော်ချပေးထားပါမယ်အဲ့တော့အဲ့လိုမျိုးရိုက်ရှာရမှာပြင်းနေဆိုရင်တော့ဒီ description ကဥစ္စာကိုပဲ link ကိုပဲတုံးလိုက်ပေါ့ဗျာ Okay အဲ့တော့အဲ့လိုမျိုး user name ကနေရိုက်ရှာတယ်ပဲဖြစ်ဖြစ်ဒီ description က link ကနေသူတက်ဆင်သွားတယ်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အဲ့လိုမျိုးသွားလိုက်ပေါ့ Language translator. Received at 9:35 p.m. History was cleared. ဒီမှာကျွန်တော်ကဒီတုံးထားတာရှိရပေါ့နော်ဒီ language translator ဆိုတဲ့ bot ကိုခုန user name ကရိုက်တယ်ဆိုရင်လည်း user name ကပေါ့ဒီ description ကနေဝင်နေဆိုရင်လည်းအဲ့ဒီရပေါ့ဝင်လိုက်ပြီဆိုရင်ဒီနေရာကိုရောက်လာမယ်အဲ့ဒီမှာ ဒီမှာ start button နှိပ်ရမယ်ပေါ့နော်နှိပ်လိုက်ပြီဆိုရင် Go in line here. Button. Greater than add me the groups. What can this bot do? I'm language translator bot. I can translate any language to any language. /start and see the magic. Unavailable. ဒါကဒီ bot အကြောင်းပြောတာပေါ့နော်သူက language translator bot ပေါ့ပြီးတော့ဒီဘယ်ဘာသာစကားနေဘယ်ဘာသာစကားကိုမဆိုသူဘာသာပြန်နိုင်တယ်ပေါ့အဲ့ဒါကြီးပြောတာပေါ့နော်အဲ့တော့ May 1st. /start set at 9:43 p.m. Scene. Hello, mister. I'm language translator bot. I can translate any language to any language. To know how to use me, check /help. I work in groups and also in line anywhere. Received at 9:43 p.m. သူ့ကိုဒီ group ထဲမှာလည်းထည့်ထားလို့ရတယ်ပေါ့နော် group တစ်ခုထဲမှာထည့်ခြင်းနဲ့ဆိုရင်လည်းဒီ language translator bot ကို group မှာထည့်ထားလို့ရတယ်အဲ့ဒါဆိုရင် तू ကဘာသာပြန်ပေးမယ်ပေါ့လေ Greater than add me the groups button. ဒီမှာ add me to group ပေါ့နော် add me to a group ပေါ့ဒါ group တစ်ခုထဲမှာထည့်ခြင်းနဲ့ဆိုရင်ဒီကောင်နှိပ်ရမယ် Go in line here. Button. ဒီ go in line here ဒါကတော့ကျွန်တော်တိတ်မသိဘူးပေါ့နော်ကိုယ့်ကိုရင်းကြည့်ရ Go in line another chance. Button. ကြပေါ့ဒါလည်းခုနလည်းပဲပေါ့နော် Join project channel button. ဒါ join project channel ဒါကဒီအခုဒီ project ကိုဘာသာဒီ project ကိုလုပ်နေတဲ့ channel ပေါ့နော်အဲ့ဒါကို join တာပေါ့ကျွန်တော်တော့မ join တော့ပါဘူး Go to next unread react 0-3-0 button. ဒီမှာ Go to next unread reactions. ဒီ go to next 100 reaction ဆိုတဲ့ဟာရဲ့
ဘေးကိုလက်တစ်ချောင်းနဲ့ဆက်ရွှေ့လိုက်ရင် 0-3-0 button. ဒီ 0-3-0 ပေါ့နော်အဲ့ဒါကဘာလဲဆိုတော့ဘော့ကီးဘုံနဲ့အတူတူပါပဲဒီကောင်နှိပ်လိုက်ရင်နှိပ်လိုက်ပြီဆိုရင်ဒီမှာကျွန်တော်လုပ်လို့ရတဲ့ဟာတွေပေါ်လာတယ်ပေါ့နော် Get help/help. Start./start. Record voice message. Start./start. ဒါဒီ bot ကို start တာပေါ့စပြီးတုံးတာပေါ့နော်ကျွန်တော်ခုန start button နှိပ်ပြီးသားဆိုတော့ဒီကောင်ထပ်လုပ်စရာမလိုဘူးဒါခုန start button နှိပ်တာနဲ့အတူတူပဲပေါ့နော် Get help/help. ဒါ help ပေါ့နော်ဘယ်လိုတုံးရတယ်ဆိုတာကိုဒါ help နဲ့မေးလို့ရတယ် Set custom language/set. ဒါဒီမှာကျွန်တော်အနောက်ကသူကဒီစာဘယ်လိုရိုက်ရမယ်ဆိုတာသူစာလေးတွေပြောတယ်ပေါ့နော်ဒီမှာ Start./start. ဒီ start bot ပေါ့နော်ဒီ bot ကိုစဖို့ဆိုရင်ဒီ /start လို့စာရိုက်ပြီးတော့လည်းခိုင်းလို့ရတယ် Get help/help. ဒီ help ကိုသွားခြင်းနဲ့ဆိုရင်လည်း /help ဆိုပြီးတော့ခိုင်းလို့ရတယ်ပေါ့နော် Set custom language/set. ဒီ set custom language ပေါ့နော်ဒါကိုဘယ်ဘာသာကနေဘယ်ဘာသာကိုပြင်မယ်ဆိုတာကိုရွှေ့ပေးခြင်းနဲ့ဆိုရင်ဒီ set custom language ကနေရွေးရမယ်ပေါ့နော်အဲ့တော့ Remove custom language/unset. ဒီမှာ remove custom language ပေါ့နော်ကိုရွေးထားပြီးသားဘာသာစကားကိုပြန်ဖြုတ်ခြင်းဒီမှာ remove လုပ်လို့ရတယ်ပေါ့ Select your translation engine/engine. ဒီမှာ select your translation engine ပေါ့နော်ဒီ translation engine ကိုဘာနဲ့လုပ်မလဲပေါ့ဥပမာဒီ Google တို့ဘာတို့အဲ့လိုမျိုး engine တွေရှိရပေါ့နော် Go back button. Okay အဲ့တော့လောက်ဆောင်ချက်တွေရတော့ဒါပဲဒါတော့ဒီ Select remove set custom language. Get help. Start./start. ကျွန်တော်အားလုံးရှင်းပြပြီးဖြစ်တဲ့အတွက်အခု Get help/help. ကျွန်တော်က help လည်းမလုပ်တော့ဘူးဘာဖြစ်လဲဆိုတော့ကျွန်တော်အခုရှင်းပြနေရပဲပေါ့နော်အဲ့တော့ Set custom language/set. ဒီ set custom language/set ဆိုတဲ့ဟာကိုနှိပ်လိုက်မယ်အဲ့တော့ဒီဘောရဲ့သဘောတရားကသူကဘယ်ကိုဘာသာပြန်မယ်ဆိုတာကိုပဲရွေးပေးရတာဘယ်ကနေဘာသာပြန်မယ်ဆိုတာကိုရွေးစရာမလိုဆိုလိုတာကဘယ်လိုလဲဆိုတော့မြန်မာကိုဘာသာပြန်မယ်ဆိုရင်သူကဘာသာစကားလာမြန်မာကိုပြန်ပေးမှာ English စာဒီမှာရိုက်ထည့်လိုက်ရင်လည်းမြန်မာကိုပြန်ပေးမယ်တရုတ်စာရိုက်ထည့်လိုက်လည်းမြန်မာကိုပြန်မယ်ဘာသာရိုက်ထည့်တဲ့မြန်မာကိုပြန်ပေးမှာသူကအဓိကဘယ်ကိုဘာသာပြန်မလဲဆိုတဲ့အပေါ်မှာပဲသူကအလုပ်လုပ်တယ်အဲ့တော့ဒီလိုပဲအင်္ဂလိပ်ကိုဘာသာပြန်မယ်လို့ရွေးလိုက်ပြီဆိုရင်သူကမြန်မာစာရေးလဲအင်္ဂလိပ်လိုပြန်ပေးမှာတရုတ်စာရေးလဲအင်္ဂလိပ်လိုပြန်ပေးမှာဟင်ဒီဆိုလဲအင်္ဂလိပ်လိုပြန်ပေးမှာပေါ့နော်အဲ့လိုမျိုးဒါဘယ်ကိုဘာသာပြန်မှာလဲဆိုတဲ့အပေါ်မှာပဲမူတည်တယ်ဆိုတော့အခုဒီမှာဘာသာစကားတွေကြာလာပြီကျွန်တော်ပုံမှန်စာရေးတဲ့ keyboard နေရာမှာဘာသာစကားတွေရှိတယ်ပေါ့နော် Message text box. Select Estonian button. Filipino button. Estonian. Greater than. Go to next. Greater. Filipino button. ဒီမှာသူကဘာသာစကားတွေပေးထားတယ်အဲ့ဒီမှာမှကိုလိုချင်တဲ့ဘာသာစကားအထိမပါလာသေးဘူးဆိုရင်ဒီ greater than ဆိုတဲ့ဟာကိုနှိပ်ပြီးသွား Greater than button. ခုန Philippine အထိပဲပါတယ်ပေါ့နော် Irish button. Icelandic button. It's Japanese button. သူက Select your language. Your current default language is my dash greater than Myanmar. Burmese. Received at 9:47 p.m. သူကမြန်မာကိုကျွန်တော်အရင်တုံးထားတာရှိတော့သူကမြန်မာကိုရွေးပေးထားတယ်ဗျာတကယ်တော့ကိုယ့်အကိုလိုက်ရှာရမှာပေါ့နော် Greater than button. Has Japanese Indonesian button. Hungarian button. Less than 0-3-0 button. Remote message text box. Greater than button. Kazakh button. Less than. Greater than. Go to next. 0 dash emoji stickers and select Gujarati button. Hawaiian button. Georgian button. French button. /go inline join project /set at 9:47 p.m. Select your language. Your current default language is my dash greater than Myanmar. Burmese. Received at 9:47 p.m. ဒီမှာပြောရဲပေါ့နော် select your language ပြီးရင်အခုလက်ရှိရွေးချယ်ထားတဲ့ဘာသာစကားဘာဆိုတာကိုသူပြောတယ်ပေါ့အဲ့တော့ဒီမှာကျွန်တော်တို့တကယ်တော့မြန်မာကိုပဲရွေးချင်တာဗျာသူကမြန်မာပထမတုံးထားတာရှိတော့မြန်မာရွေးပြီးသားဆိုတော့ကျွန်တော်မရွေးတော့ဘူးเนาะတကယ်တော့ဒီမှာအခု Greater than button. Kannada button. Japanese button. Kannada button. ဒီမှာ K အထိပဲရှိသေးတယ်မြန်မာဆိုရင်ကျွန်တော်တို့က MT ရအောင်သွားမှာဖြစ်တဲ့ Kazakh အတွက် button. Less than button. Greater than button. Less than button. ဒီမှာ less than ကကြတော့အခုကျွန်တော် language တွေကသွားတာများသွားပြီဆိုရင် less than နှိပ်ပြီးအနောက်ပြန်ဆောက်ရမယ်ပေါ့နော် Greater than button. greater than ကျွန်တော်ထပ်နှိပ်မယ်မြန်မာကိုရောက်ဖို့ပေါ့နော် Select Pashto button. Norwegian. Nepal. Myanmar. Bengali. Myanmar. Burma button. မြန်မာပေါ့နော်ဒီမှာမြန်မာဆိုရရောက်ပြီအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုရွေးချင်တယ်ဆိုရင်ဒီမြန်မာဆိုတဲ့နေရာမှာနှိပ်လိုက်ရုံပဲပေါ့နော် okay အဲ့ဒါဘာသာစကားရွေးတာပေါ့ okay ကျွန်တော်တို့မြန်မာကိုရွေးထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ဘက်ပြန်ထွက်လိုက်မယ်ပြီးရင် Channel 11 news GS. Save message channel for you. Save messages. Group. Audio gamers. To save channel for you. Receipt group. Odd. Language translator. Group. Audio gamers. Odd. Less than button. Select join project channel button. Go in. Join. /set at 9. အော်ဒီလိုမျိုးရွေးပြီးသွားပြီဆိုရင်မဖြစ်မနေထပ်ရွေးပေးရမယ် Korean. Kurdish. Kyrgyz. Lao. Lat. Listen. Luxem. Legacy. Malayalam button. Multi. Maori button. Baras. Bengali. Myanmar. Burma button. မြန်မာကိုရွေးလိုက်မယ်ဗျာနှိပ်လိုက်မယ်ရပြီအဲ့ဒါဆိုရင် Join project channel button. Successfully set custom default language.
Myanmar from ease. Received at 9:47 p.m. ဒီမှာ default language ကိုမြန်မာကို change ပြီးပါပြီလို့သူကပြော Successfully set custom default language. My dash greater than Myanmar from ease. Message text box. ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာစာတစ်ခုထည့်ကြည့်အောင် Show in English. UK. QWERTY. Keyboard. အခုကဒီနေရာမှာ default language မှာမြန်မာထားလိုက်ပြီဆိုရင်သူကမြန်မာကိုဘာသာပြန်ပေးမှာပေါ့နော် Function menu. Clipboard history. အဲ့တော့ကျွန်တော်တို့ကခုနကဘယ်ကိုဘာသာပြန်မှာလဲဆိုတာကိုရွေးရတာဟုတ်အဲ့တော့ဒီမှာ Clipboard. Text 1. တယုတ်ဤစတရားမဝင်းဝင်း My grandfather. I would like to tell you about my grandfather. His name is MGMG. He is 75 years old, but he looks younger than his age. He is tall, thin, and handsome man, and he has white complexion. He has a small library. He read something almost every time. Actually, he is a bookworm. He is not only a clever man, but also my admirable person. He can speak English and Hindi fluently. My grand MGMG believes that learning is life. He has both soft skills and hard skills. He knows how. ဟုတ်ပြီဒီအင်္ဂလိပ်စာကိုကျွန်တော်မြန်မာလိုပြန်လိုက်မယ်နော်အဲ့တော့ဒီကောင်ကိုကျွန်တော်ရွေးလိုက်မယ် My grandfather. I would like to tell you about my grandfather. အဲ့တော့ဒီနေရာမှာတစ်ခုပြောချင်တာကဘာလဲဆိုတော့ပထမကျွန်တော်တင်ဆက်ပေးခဲ့တဲ့ဒီဘာသာပြန်တဲ့ဘောက်မှာကြတော့သူကတစ်ခါဘာသာပြန်ရင်တစ်ခါပြန်ပြီးတော့ဘာသာစကားတွေကိုရွေးပေးရတယ်အဲ့တော့တိတ်အဆင်မပြေဘူးပေါ့နော်ကိုကအမြင်လိုချင်ပါတယ်ဆိုမှဘာသာစကားကိုပြန်ရွေးပေးရမလို့ဖြစ်နေအောင်ဒီကောင်ကြတော့အဲ့လိုမဟုတ်ဘူးဒီကျွန်တော်ပြန်ထွက်လိုက်ပြီဆိုရင်လည်းပြန်ဝင်လာရင်ဒီကိုကမြန်မာမှာပဲထားရင်သူကမြန်မာမှာပဲနေနေရပေါ့နော်ထည့်ရွေးစရာမလိုတကယ်ဒီ translate software မှာလိုပဲပေါ့နောက်တစ်ခါအဲ့ဒါတော့အဓိကကွာခြားချက်ပေါ့နော်အဲ့အဓိကကွာခြားချက်အဲ့တစ်ချက်သေးနဲ့ကိုပဲဒီကောင်ကအရန်ကောင်းသွားတယ်ပေါ့နော်ဒီမှာလဲကျွန်တော်နည်းနည်းသိမကြိုက်တဲ့ဟာတစ်ခုတော့ရှိတယ်အဲ့ပြသွားမယ်ပေါ့နော်အခုကျွန်တော်ဒီကောင်နောက်ထပ်တစ်ခုကဘာလဲဆိုတော့ဒီဟိုပထမပြခဲ့တဲ့ဘုံမှာကျတော့သူကစာကြောင်းကဒီဘာသာပြန်ခိုင်းတဲ့ဟာအရန်ရှိရင်သူတဝက်တစ်ပြက်ပဲပြန်ပေးရမျိုးရှိတယ်ဒီမှာကျတော့အလုံးမဟုတ်ဘူးအကုန်လုံးဘာသာပြန်ပေးရပေါ့နော်အဲ့ဒီတစ်ခုကအရန်ကောင်းတယ်ပေါ့အဲ့ကျွန်တော်အခုဒီမှာဒီမှာ send လုပ်လိုက်မယ်နော် Showing recently copied or back button. Okay ဒါဆိုဘာသာပြန်ကြလာပြီ Translated from English to Myanmar from ease. ဒါအင်္ဂလိပ်ကနေမြန်မာကိုပြန်နေဆိုတော့သူကပြောပြတာပေါ့နော်အရင်ဘောမှာကျတော့အဲ့လိုမျိုးတွေမပါဘူးဗျသူကစာဝဲတန်းလာတာပေါ့နော်အဲ့တော့အဲ့ဒီတစ်ခုကတော့သူ့ကိုပို့ကြိုက်တယ်ဒီကောင်ကကျတော့အဲ့လိုမျိုးအရှိမဘယ်ကနေဘယ်ကို translate လုပ်ပါတယ်ဆိုတာမျိုးတွေထည့်ပေးထားသေးရပေါ့နော်ဒါကကြီးမားမားတော့ဟိုအကြိုက်မတွေ့စရာတစ်ခုတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီတစ်ခုလေးကွာတယ်ဆိုတာပြောပြ Show the text unread. Translated from English to Myanmar from ease. ငါအကိုကြောက်ပြောပြချင်ပါတယ်ပုံမတုတ်နမဲကမောပုံမအတက်ပုံနာနဲ့ချီတီဖြစ်တော်လေတုတ်အတက်ထပ်ပေးငဲလက်တီပုံမတူတီအရချေတီပိတ်တီတီဖြူစေပေါ်အပြည့်တီပုံမတုတ်မအရငဲလေးချီတဲ့ပုံမတူတကြိုက်တိုင်းဘလို့ဖတ်တဲ့ပုံမတကယ်တော့တူတောက်တစ်ပုတ်ပါပုံမတူတီငါမနတူတာမကတနောအတီနိုလေလာမှုချမ်းချဆောင်တူတီပုံမအင်္ဂလိပ်နဲ့တင်ဒီကိုကြွတဲ့စွာပြောဆိုနိုင်တီပုံမတေယူတဲ့တီပေါ်တီခုတနောအပူဒီမောတောက်တီပုံမတုတ်ပြင်းပြောရတော့ဇာရဲ့နဲ့ထပ်ဇာရဲ့နဲ့မျိုးလုံးတီပုံမဟုတ်ပြီထားပါတော့အဓိကတော့ဒါလေးပဲပေါ့နော်ကျွန်တော်ဒီနေ့ပြောပြခြင်းနဲ့ဘောက်ကတော့ဒါပါပဲဒီဘာသာစကားတွေကိုဘာသာပြန်တာအောင်မှပို့ပြီးတော့ကျွန်တော်ပို့ပြီးသဘောကျတဲ့ဒီ Telegram bot ကိုအကြောင်းပြပေးခဲ့တာဖြစ်ပါတယ်အဲ့တော့တခုခုတင်ဆက်စီချင်တာရှိရင်ပဲဖြစ်ဖြစ်တခုခုနားမလည်တာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့ဒါလည်းဘာမှခက်ခဲမရှိတဲ့အတွက်အားလုံးနားလေလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီတခုပြောချင်တာရှိသေးတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့တချို့တွေဒီ Telegram ကအခုကျွန်တော်ဒါကဒီ Telegram bot ဆိုတော့ Telegram link ပေါ့ဗျာအဲ့လိုမျိုးချပြီးတဲ့အခါကျရင်တချို့ကျတော့ဒီ Chrome ထဲကိုရောက်သွားပြီးတော့အဲ့ဒီကနေTelegram စီကိုတက်မလာတော့ဘူးလို့ပြောကြတယ်ပေါ့နော်အမှန်တော့ဒီ Chrome ထဲကိုရောက်သွားပြီဆိုရင် open web ထပ်ကြလာပြီးတော့မှ Telegram လို့ဆိုပြီးတော့အဲ့လိုမျိုးလာမှာပေါ့နော်အဲ့လိုမလာရင်လည်းအမှ view in Telegram ဆိုတာနှိပ်ပြီးတော့သွားမှာပေါ့နော်အဲ့လိုမျိုးမကြတဲ့လူတွေကတော့ဒီ link ကို Viber ကိုဖြစ်ပြန်ကူးပြီးတော့မှအဲ့လိုမျိုးလုပ်စေချင်ပါတယ်အဲ့ဒါလေးလဲဟိုတချို့တွေပြောကြတာရှိလို့ပေါ့နော် Okay အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်